ာဝတီတိုင်းဒေသကြီးညောင်နှုံးမြို့နဲ့ဇလုံမြို့တွေကစေးရုံအစာအုပ်တွေဟာတိစောက်နေတဲ့ကာလမှာပဲအရေးအသွေးမမီလို့ဆိုပြီးရပ်ဆိုင်းခံထားရပါတယ်။ညောင်နှုံးမြို့နယ်ကကဒင်60ဆန့်စေးရုံမှာဆိုရင်လူနာဆောင်ထပ်ဆောက်ဖို့အတွက်ပြည်တော်စုအစိုးရရဲ့ရန်ပုံငွေကျပ်သိန်း8000နဲ့သုံးတက်အစာအုပ်ဆောက်ဖို့ကုမ္ပဏီတစ်ခုကိုတင်တာပေးခဲ့တာဖြစ်ပါတယ်။အဲ့ဒီဆောက်လုပ်ရေးလုပ်ငန်းခွင်မှာကုမ္ပဏီဘက်ကအလုပ်သမားတွေကိုလုပ်ခလာစာမပေးတာနဲ့ပတ်သက်ပြီးပြဿနာဖြစ်ခဲ့ကြပါတယ်။အဒီနောက်စေယုံဆောက်တဲ့အခါမှာကုမ္ပဏီဘက်ကဘလူတွေလုပ်ထားတယ်ဆိုတာကိုအလုပ်သမားတွေကပြောခဲ့တာဖြစ်ပါတယ်။ဘလူအချက်လက်ဒီတိဆောက်ရေးပိုင်းမှာဘာပြဿနာတွေရှိတယ်ဆိုတာမျိုးအမှတွေ့ရတာလဲရှင့်ဘလူသိရတာ။အဲ့ဒါတွေကညီမလေးအခုလုပ်သမားတွေပြောတဲ့အခုပြဿနာတွေပေါ့နော်တိုင်တွေလွဲနေတာတွေအောက်တွေမှာဟနေတာတွေပေါ့နော်ဒီဟိုဟာမှာတိုင်တွေမှာတန်ချိတ်တွေကအလိုဟနေတာတွေလွဲနေတာဆိုတာတွေကဒါအမားတို့တွေကဟိုလုပ်ငန်းတွေကိုပေါ့နော်ရှောင်းတခင်းတွေဝင်ဝင်စစ်တဲ့အခါမှာပေါ့နော်စစ်တဲ့ဆိုတော့အမားတို့မြို့နယ်မှာတီကော်အဖွဲ့ရှိတယ်လေတီကော်အဖွဲ့တွေနဲ့ဒီပြည်သူကနေပေါ့နော်ဒါတွေကလွဲနေပါတယ်ဒီလိုတွေဖြစ်ပါတယ်အမားတို့ကနေပြီးတော့တစ်ချက်တစ်ချက်ဝင်ပြီးတော့စစ်တဲ့အခါမှာတီကော်အဖွဲ့နဲ့ဝင်စစ်တဲ့အခါမှာဒါတွေတွေ့ရတယ်ညီမအဲ့ဒီလူနာဆောင်စောက်လို့ဖို့အတွက်2015-2016ဘဏ္ဍာရေးနှစ်မှာရန်ပုံငွေကျထားတာဖြစ်ပြီး2016-2019ဘဏ္ဍာရေးနှစ်မှာစတင်စောက်လို့တာဖြစ်ပါတယ်။အရေးအသွေးမမီတာကြောင့်စောက်လို့ရေလုပ်ငန်းခွင်ကိုတိုင်းစိုးရကနေပြီးခဲ့တဲ့မေလတုန်းကရပ်ဆိုင်းခိုင်းလိုက်ပါတယ်။ညောင်နှုံးမြို့နယ်ကကျေးရွာအုပ်စု54ခုကလူနာတွေဟာဒီစေယုံကိုပဲအဓိကအားပြုနေရတာဖြစ်ပါတယ်။ဒါကြောင့်လက်ရှိညောင်နှုံးစေယုံမှာရင်ဆိုင်နေရတဲ့အခြေအနေတွေကိုခုလိုသိခဲ့ရပါတယ်။တော့ထုံးတာနဲ့ဘောနော်ကျွန်တော်ဒီမှာတော့လူနာနဲ့ကြက်ကြက်တည်းတည်းလောက်ရတော့ဗောဗျာဒါပဲရှိတာပဲလေနော်လုပ်ငန်းကတော့ဒီလိုပဲဗောနော်လုပ်နေတာဗောနော်လူနာပမာဏနဲ့စေးုံရဲ့နေရာအနေထားနဲ့ဆိုရင်တော့လေလောက်ရတော့ကက်တီရာဗောနော်အဲ့ဒီစေးုံလူနာဆောင်စောက်လို့ရေလုပ်ငန်းဝင်ကိုပြန်ဆောက်သွားမယ်လို့ကွန်မတီဒါရိုက်တာကအခုလိုပြောပါတယ်ဘာမှဒီအဲ့တော့မဟုတ်ဘူးအလုပ်သမားနဲ့အင်ဂျင်နီယာနဲ့သူတို့ပြဿနာဖြစ်ပြီးတော့ပေါ်လိုက်တာဘာမှမဟုတ်ဘူးလုပ်တာလေသူကသူဖြစ်ပြီးလုပ်ကြတာဗျဒီတပ်ပတီးဟာဟိုဖြစ်တဲ့ဟာဝန်ကြီးဌာနကိုဒီအခုတင်ပြီပေါ့နော်တင်ဝန်ကြီးဌာနကနေပြီးတော့ပြန်ချီစစ်ပြီးကျွန်တော်တို့ဟိုဖြစ်ပြီးမှာဗျကျွန်တော်ပြန်တော့ဆောက်ပါဗျနောက်ပြီးတော့လေဇလုံမြွတ်နယ်ပြည်သူစေယုံမှာတာဝန်ထမ်းနေတဲ့ဝန်ထမ်းတွေအတွက်ဝန်ထမ်းအင်အားဆောက်ဖို့လေကန်တွဲလေတဲ့အစာအုပ်တိဆောက်တဲ့အခါမှာလေအခုလိုပဲအရေးအသွေးမမီတဲ့အတွက်ရပ်ဆိုင်းထားရပါတယ်ကျွန်တော်တို့ကစစ်ကြည့်လိုက်တဲ့အခါမှာဒီတကယ် main colony line ဒီမှာရဲ့အောက်ခြေဒီမှာအစကျွန်တော်တို့ကရက်လိုက်မယ်ဆိုလို့ရှိရင်ဒါဘီလက်မြေသားမဟုတ်ဘဲနဲ့တဲတွေထွက်ပြီးတော့တန်လောင်းတွေပေါ်နေတာဖြစ်လာတယ်။ဒါဆိုတော့ကျွန်တော်တို့ကဒီလေးတက်ဆောင်ရဲ့အနေထားနဲ့တီဆောင်ထားတဲ့အနေထားနဲ့ဆိုတော့လေးတက်ကိုကျွန်တော်ဘလို့မှမဖြစ်နိုင်တဲ့အတွက်ကြောင့်ပေါ့။ဒါဥတော့ဒီဟာဆက်ပြီးတော့စစ်ဆေးမှုတွေနဲ့ဒီလုပ်ငန်းစဉ်တွေနဲ့ပတ်သက်လို့လည်းလိုအပ်တယ်လို့ဆောင်ရွက်ပေးဖို့ဆိုပြီးကျွန်တော်တင်ခဲ့တာကြောင့်ရပ်ဆိုင်ခဲ့ရတဲ့အနေထားပါ။တကယ်လူနေတဲ့အခါကြာလို့ရှင်ဘာတွေပြဿနာတက်နိုင်လဲပြိုးကြမှာပေါ့တေးကြတာပေါ့ပိုလောလောဆယ်တော့ဘာမှမဖြစ်ဘူးပေါ့နော်တော်လုတ်ကအများကြီးဝင်နေအများကြီးထမ်းအောင်ပါလေအပေါ်မှာအဲ့ဒီဇလွန်စေးအုံဝင်တဲ့အစအုပ်ကို2018ခုနှစ်နှစ်စာပိုင်းမှာစဆောက်ခဲ့တာဖြစ်ပြီးတိဆောက်ရဲ့အတွက်ရန်ပုံငွေကကျပ်သိန်း4200ဖြစ်ပါတယ်အဲ့ဒီစေယုံကို25ဂရင်ဆက်ကနေဂရင်50ကိုတိုးလိုက်တာကြောင့်စေးဝင်တန်းအယောက်50ကျော်အတွက်နေစရာလူအချက်ဖြစ်လာတာပါအခုချိန်မှာတော့စေယုံဝင်တန်းတွေနေရတဲ့အခြေအနေတွေကတော့ဒီလိုရှိနေပါတယ်ဝင်တန်းနေရကြတော့ဒီမှာဝင်တန်းအင်အားအများကြီးပဲရှိတယ်လေအယောက်50ကျော်လောက်ရှိတယ်ဒီစေယုံတစ်ခုတည်းမှာတယ်စေယုံဆိုင်မှာတင်ရှိတယ်ဝင်တန်းအင်အားဒါပေမဲ့ဟိုပါတော့အရေးပေါ်ပါညာဟာဒီမှာလုပ်ဖို့ရန်အတွက်ကအရင်တော့ရှိနေတယ်ဝင်တန်းအဟောင်းအိမ်အဟောင်းလေးဒီမှာနေနေရတယ်ဝန်ထမ်းတအိမ်ထဲမှာတင်3ယောက်နေရတာရှိတယ်2ယောက်နေရတာရှိတယ် single တွေဆိုလို့ရှိရင်အိမ်အောင်တယ်မဟုတ်တဲ့တွေဆိုလို့ရှိရင်2ယောက်တစ်ဒွဲတွေပေါ့တချို့ကြတော့လည်းဟိုအပြင်မှာငှားနေရတာတွေရှိတယ်ဇလုံမြို့နယ်စေယုံကိုဇလုံမြို့အပြင်အနီးပတ်ဝန်းကျင်မြို့နယ်တွေဖြစ်တဲ့ဟင်းသရဒနုပြူစားတဲ့နေရာကလူနာတွေပါလာပြီးကုသနေတာဆိုရင်တရက်ကိုလူနာအယောက်60လောက်ရှိတယ်လို့ပြောပါတယ်ဒီလိုမျိုးနိုင်ငံတော်ရဲ့ရန်ပုံငွေကိုအသုံးပြုပြီးစောက်လုပ်တဲ့လုပ်ငန်းတွေမှာအရေးအသွေးမပြည့်တာတွေဖြစ်လာတဲ့အတွက်စိတ်မကောင်းဖြစ်ရတဲ့အကြောင်းကိုလည်းဒေသခံတွေကဆိုပါတယ်။ဟောဘယ်စိတ်ကောင်းမလဲ။ဟိုရတဲ့ညာကြီးရတယ်။နော်တစ်ခါမှဒီလိုဟိုနှစ်ထပ်တို့လေးထပ်တို့ရဘူးတာမဟုတ်ဘူးလေ။ဒါကြီးကိုနော်အခုလိုဖြစ်သွားတယ်ဆိုတော့စိတ်မကောင်းဘူးပေါ့မျိုးလူလူအနေနဲ့လေ။တချို့ကတော့
Dilo mio si mangai nui ti sao de kama, nao bai dilo pia di tama pia ao, si man song ya toa me lu, dang di da ji su ya pwega ni ti ya bari. Jasan kayare, yang don't net zalom yu nega, say yon ti sao ye lungan guinigu, jaka apwezi to kugani, sisi ni bari. Eri sisi jadu yara yeno, say yongo, ye do miau, pian sao kaino mapi de lu, dang di da ji su ya pwega pio bari. Dilumu, a nyabin bidu nia muri, a dread disawi lungan reload a car. Simman game massa dingin, satin needed a chin riga sabi, lungan sing, a send angle, they char some giame a chinny muriba. A coolo, nanga fumu a dread soya yamong with it, don't you be low sound needed. Dilu simman game rima, gominidu yet, sow low yet, ye do it, pin bidari, machilu, yes, I am a riha, nanga no yet panang with it, a chain with some shombi, ludu yet, no linja drigule, tigai zide, loop your jabarishin.